တကယ်ကျွန်တော်အားလုံးပဲမင်္ဂလာပါ Animus Anime ကနေပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ရဲ့ဆက်ပေးမယ့် Anime ကတော့ Blue Lock Season 1ရဲ့ Episode 8ကနေတန်းထီပဲဖြစ်ပါတယ် Team Fee နဲ့ပွဲမစတင်ခဲ့မှာပဲ Team Set ကသူတို့ဒီပွဲကိုနိုင်အောင်မစော့နိုင်ရင်ထွက်ရမှာဖြစ်ကြောင်းသိရှိခဲ့ရတယ် Team Set ကဖီရရဲ့အရမ်းများနေခဲ့ပြီးခွန်ဝန်ကလည်းနောက်ဆက်တက်ဖို့အတွက်3ခုထိရထားတာကြောင့်အတင်းတော့ကစားပေးမှာမဟုတ်ဘူးလို့ပြောခဲ့တယ် Team Fee နဲ့ပြန်ဖို့တရက်ပဲလိုတော့တာကြောင့် Isaki ကအိမ်မရပဲတယောက်ထက်လေ့ကျင့်ဖို့အတွက် Queen ထဲကိုသွားခဲ့ကအဲ့မှာလေ့ကျင့်နေတဲ့ Baru ကိုတွေ့ပြီး Isaki က Baru ကိုလေ့ကျင့်ပေးဖို့အတွက်ကူညီတောင်းခဲ့ပေးမယ်မျက်နှာကိုဘောလုံးနဲ့ကန်ခဲ့တယ် Isaki ကလည်းရှုံးပေးတာကြောင့် Baru ကတယောက်ချင်းကန်ဖို့ပြောပြီးIsaki ကိုလည်းအလွယ်တကူပဲကိုသွင်းယူနိုင်ခဲ့တယ်။ Isaki ကလည်း Baru ကိုလေ့လာနေပြီးတော့ Baru ကိုသွင်းယူနိုင်မယ့်အကွာအဝေးကိုသတိထားမိသွားခဲ့ပေမဲ့လည်း Baru က Isaki မထင်မှတ်ထားတဲ့ပုံဝေးတဲ့နေရာကနေထပ်မံကိုသွင်းယူပြခဲ့တယ်။အဲနောက်မှာ Team Set က meeting လုပ်နေပြီးကိုဝန်မရှိပဲ၁၀ယောက်ပဲဆော့ရမှာဖြစ်တာကြောင့်ခန့်စင်းနဲ့ကစားမယ်ဆိုပြီးတော့တိုက်မြင့်ခဲ့ကြတယ်။ Let's go Team C. Yeah. ပွဲစတော့ Isaki က Team Fee ရဲ့ကစားသမားတွေကိုလေ့လာနေပြီးသူထင်ထားတဲ့အတိုင်းပဲ Team Fee ရဲ့တိုက်စစ်ကို Rio ကပဲဦးဆောင်ပြီးဘောလုံးကိုစထိန်ဆော့တယ်။အဲ့လိုနဲ့ပဲ Team Fee တိုက်စစ်ဆင်တဲ့အချိန်မှာတော့ Ikakuri ကဘောလုံးကိုဖျက်လုပြီး Isaki C ကို pass ပေးလိုက်တယ်။ Isaki ကပါချီလာကိုပေးလိုက်ပြီးသူကတဆင့်ကကမာရူစီကိုလှမ်းထောင်တင်ပေးလိုက်ကကကမာရူရဲ့ကောင်းတဲ့ချက်ကောင်းခဲ့ပေမဲ့လည်းတိုင်ထီးပြန်ထွက်သွားခဲ့တယ်။ Team Set ရဲ့အခုလိုမထင်မထားတဲ့တိုက်စစ်ကိုမြင်တော့ Rio ကစိတ်ကတော့ကြွလာပြီး Nike နဲ့သူတို့တိုက်မြင်ထားတဲ့တိုက်ကွက်ကိုထုတ်သုံးဖို့ပြောတယ်။အဲ့မှာ Rio ကအမြင်ပေါ်လမ်းကန်လိုက်ပြီး Nike ကလေထဲမှာဘောလုံးကိုထိန်းလိုက်ရင်းနဲ့လှမ်းကန်လိုက်ကပထမဆုံးဂိုးကိုသွင်းယူပေးနိုင်ခဲ့တယ်။ Nike ကဂိုးသွင်းရတာလွယ်လုံးတယ်လို့ပြောလိုက်တော့ Isaki တို့လည်းတင်းသွားခဲ့တယ်။ Nike ရဲ့ပထမဂိုးနဲ့ပဲ Team Fee ဟာသူတို့ထက်ဆက်ဆက်ရရတာနေတာကိုသိပေမဲ့လည်းအဆင်ပြေသွားမှာပါလို့အားလုံးကယုံကြည်ထားကြတယ်။ Kunigami ဟာ Team Fee ရဲ့ဂိုးတိုင်နာထီရောက်ရှိခဲ့ပြီးဂိုးသွင်းနိုင်ဖို့အမျိုးမျိုးစဉ်းစားနေခဲ့ပေမဲ့ Rio ကသူ့စီကဖြတ်ယူက Nike C pass ပေးလိုက်ပြီးနောက်တန်းကစားသမားတွေရှိပြီမဲ့လည်း Nike ကဘိုက်စကယ်ကစ်နဲ့နောက်တစ်ဂိုးထပ်မံသွင်းယူခဲ့တယ်အခုလုံးကို Nike ကသွင်းယူခဲ့တာကြောင့် Team Set က Nike ကိုပဲဦးစားပေးတားဆီးဖို့ဆုံးဖြတ်လိုက်ကြတယ်။ဒါပေမဲ့မထင်မှတ်ထားတဲ့တိုက်စစ်မှုစံသေးစုကသူ့ရဲ့လက်မြန်မှုနဲ့နောက်တစ်ခုထပ်မံသွင်းယူခဲ့တယ်။ Team Fee က3ခုနဲ့ဦးဆောင်ထားပြီး Team Set ကမျှော်လင့်ချက်မဲ့နေပြီမဲ့ Bachira ကတော့ PR တွေအောက်မှာစိတ်လှရှားစွာနဲ့ပြောနေခဲ့တယ်။ Isaki ကတော့ Team Fee ကိုရှိန်နေပြီမဲ့ Bachira ကတော့ကြောက်မနေနဲ့လို့ပြောတယ်။ Isaki က Bachira ကို pass ပေးလိုက်တော့ Bachira ကသူ့ရဲ့အလိန်ခေါက်စွမ်းရည်တွေနဲ့ Ryu ကိုပါအယူလုပ်ကနောက်တန်းကိုကြော့ဖြတ်ရင်းနဲ့ Go Area နာထီဆွဲသွားခဲ့ပြီးတကူတော်ဆန်းဆောင်မှုနဲ့ Solo Go ကိုသွင်းယူပေးနိုင်ခဲ့တယ်။Isaki လည်းစိတ်ဓာတ်ပြန်လည်တော့ကြွလာပြီး Team Set ကလည်းဘာချီလာကိုဝိုင်းဝန်းချီးကျူးကြတယ်။ Team Fee ကတော့ဘာဖြစ်လို့ဖြစ်သွားမှန်းကိုမသိလိုက်ဘူး။အဲ့လိုနဲ့ပဲ Team Set ဟာသူတို့လုံးနိုင်သေးတဲ့ဆိုတဲ့စိတ်ဓာတ်နဲ့ Team Fee ရဲ့တက်စစ်ကိုတားဆီးကြရင် Kunigami ကဒုတိယကိုကိုထပ်မံသွင်းယူပေးနိုင်ခဲ့တယ်။ပွဲကိုကြည့်နေတဲ့ Enrico Ego ကတိုက်စစ်မှုတရားဟာမဖြစ်မနေကြိုးပမ်းရတော့မှအချိန်ရောက်လာရင်ပတိစိတ်ကတက်ကြွလာပြီးကောင်းဆုံးရည်ချင်းတွေကိုထုတ်ပြလာနိုင်တယ်လို့ပြောတယ်။ဆက်ပြီးတော့ Ego က Isaki ဟာအခုချိန်ထိသူ့ရဲ့ဆွမ်းဆောင်ရည်ကိုမယုံဘဲတုံ့ဆိုင်နေကြောင်းပြောနေခဲ့က Rio က Ranchi ကိုတရောင်နဲ့ထိုးလိုက်လို့အဘွားကက်ထီက Team Fee ဟာစတင်ပြိုကွဲလာပြီး Team Set ရဲ့စီးချက်တွေကိုမျှော့ပနေခဲ့တယ်။ Chikiri ဘောလုံးရတဲ့အချိန်မှာနောက်ကနေစန်သစ်စုကပြေးလိုက်လာပြီးငါကမင်းထက်ပိုမြန်တယ်လို့ပြောက Chikiri နောက်ကိုလိုက်ပေမဲ့လည်း Chikiri လည်းစန်သစ်စုတူထက်ပိုမြန်တာကိုသိပြီးစန်သစ်စုကိုမျှခေါ်ကစန်သစ်စုအမှားကနေပဲ Chikiri ကနောက်တကိုထပ်မံသွင်းယူနိုင်ခဲ့ကသူတို့ဖြစ်သွားခဲ့တယ်ပွဲဆက်ဆချင်းကမဖြစ်နိုင်တော့ဘူးလို့ထင်ထားတဲ့ပွဲဟာအခုဆိုရင်3-3ဖြစ်လာခဲ့ကဒလူနဲ့ပဲနှိုးကြွလာတဲ့ Team Set ကိုမြင်ပြီး Naki လည်းသူ့အစွမ်းကိုထုတ်သုံးလိုက်ရင်တိတ်မချခင်မှာပဲ Team Fee အတွက်နောက်တစ်ခုကို Naki ကပဲအကွက်လန်းချီနဲ့သွင်းယူပေးခဲ့တယ် Team Set ကစားသမားတွေပြန်ရခန့်နေချိန်မှာတော့ Ranchi ကသူ့တိုက်စစ်ဆင်ပြီးဂိုးရအောင်ဖွင့်ဆော့ဖို့ကလွယ်ရင်တခြားရွေးချက်စရာမရှိတော့ဘူးလို့ပြောတယ်အဲ့လိုတွေဖြစ်နေချိန်မှာ Kuwon ကလည်းသူ့ကြောင်းတုံးကအရှုံးမပေးဘဲဘောလုံးကစားခဲ့တဲ့အချိန်တွေကိုပြန်မှတ်ရနေခဲ့တယ်အဲ့လိုနဲ့ပဲ Chikiri ကလည်းပြန်ထွက်လာတဲ့ဘောလုံးကို Kunigami ကပိတ်သွင်းယူခဲ့ပြီး4-4ပြန်ဖြစ်လာခဲ့ကအခုချိန်မှာတော့ပွဲဟာတည်ရဖြစ်နေပြီးနှစ်သင်းစလုံးကလည်းနိုင်ရရှိဖို့အတွက်ကြိုးစားနေကြတယ်။ Kuwon ကတော့တုံကိုသွင်းထားပြီးအဘကတ်လည်းမထိထားတာကြောင့် Team Set ရှုံးသွားလဲသူကနောက်ဆင့်ကိုတက်မှာပဲဖြစ်တယ်။ဒါပေမဲ့သူဟာအရှုံးမပေးဘဲကြိုးစားတက်တဲ့ကစားသမားဖြစ်ပြီးထန်ချိနေရတာကိုမုန်းတာကြောင့်စိတ်ထဲမှာစဝေစဝါဖြစ်နေခဲ့က Team Fee ဂိုးသမားကဘောလုံးကိုဇန်တစ်စုစီပေးလိုက်ပြီးဇန်တစ်စုကရှေ့တန်းမှာပြေးနေတဲ့ Naki C ကိုအမြင့်ဘောကန်တင်ပေးလိုက်တယ်။အဲ့ဒါကို Isaki ကမြင်လို့ Naki ကိုတားဆီးဖို့လုပ်ပေးမယ်။ Naki ကဘောလုံးကိုကြောင်းနဲ့ပုတ်လိုက်က Isaki ကိုကြော်ရင်လင်းမြန်စွာဂိုးတိုင်နာထီပြေးသွားပြီးဘသူမှတားဆီးမဲ့သူမရှိလို့ကန်တော့မဲ့အချိန်မှာကူဝန်ဟာနာဂီကိုဝင်တိုက်လိုက်တယ်။ကူဝန်ဟာအနီးကထိသွားပြီမဲ့လည်းနာဂီကိုတားဆီးဖို့ဒီနီလမ်းမဲ့ရှိတာကြောင့် Team Set ဟာပြန်ကြိုးစားဖို့အခွင့်အရေးရှိလာခဲ့တယ်။ကူဝန်ဟာ Team Set ရဲ့အကောင်ဆုံးရှင်ပြိုင်နေမှုကိုမနေနိုင်ဘဲဝင်ပါခဲ့ခြင်းဖြစ်ကသူ့ကြောင့်ပဲဂိုးရတော့မဲ့အနေထားကနေ Free Kick တို့ပြောင်းလဲသွားခဲ့တယ်။ Ryu ကန်လိုက်တဲ့ Free Kick ကိုကိုသမားကတားဆီးနိုင်ခဲ့ပြီးပြန်ထွက်လာတဲ့ဘောလုံးကိုစန်သစ်စုကထက်ကန်လိုက်ပြီမဲ့ Ranchi ကတားလိုက်တယ်။ဘောလုံးပြန်ကျလာတော့နာဂီကပြန်သွင်းလိုက်ကအဲ့ဒါကိုကာကာမာရူကတားလိုက်နိုင်တယ်။ဘောလုံးက Isaki C ရောက်သွားတော့အပီဆိုဒ်တန်လည်းပြီးဆုံးသွားခဲ့တယ်။အဆုံးထိကြည့်ရှုပေးခဲ့ကြလို့တကယ်ချင်းတို့အားလုံးကိုအထူးပဲကျေးဇူးတင်ရှိပါရစေ။